နေ့ကကျင်းပသွားတဲ့ UFC Final ပြိုင်ပွဲမှာ Flowerden ရဲ့အနိုင်ရှိသွားတဲ့ ဖိုက်တာတယောက်ကလက်ရှိ Flowerden ရဲ့ချန်ပီယံ Joshua Pan ကိုတိုက်ရိုက်ဆင်ခေါ်သွားတဲ့တင်ကြောင်းကိုတင်ဆက်ပေးချင်ပါတယ်။ဟုတ်ပါတယ်။နေ့ကကျင်းပသွားတဲ့ UFC Final ပြိုင်ပွဲမှာ Flowerden ကကိုမင်းပွဲစဉ်ဖြစ် Timio နဲ့ Steve Arce တို့ကပါဝင်ရှင်ပြိုင်ခဲ့ပါတယ်။ Timio နဲ့ Steve Arce တို့ရဲ့ပွဲစဉ်မှာ Timio ဟာပထမချီမှာတင်ပွဲတိုင်းလဲထိုးနော့အောက်နဲ့အပြတ်တက်နိုင်ရရှိခဲ့တာပဲဖြစ်ပါတယ်။ Timio ရဲ့ဝင်ထွက်မြန်ဆန်တဲ့ overhand လက်တီကအာဇီကိုမိရထိမှန်စေခဲ့ပြီးချန်ပီယံဘော်လို့လဲကျသွားစေခဲ့ပါတယ်။အဲဇီလဲကျသွားတာနဲ့ Timio ရဲ့ ground and pound ထက်ဆင့်လက်တီတွေကြောင့်ဒိုင်လူကြီးကပွဲစဉ်ကိုရပ်တန့်ပြီးတော့ Timio ကိုပထမချီမှာတင်နော့အောက်နဲ့နိုင်ပြလိုက်တာပဲဖြစ်ပါတယ်။ကျွန်တော်အဓိကပြောချင်တာတော့အဲဇီနဲ့ Timio ရဲ့ပွဲစဉ်ကိုပြောချင်တာမဟုတ်ပါဘူး။လက်ရှိ Flowerden မှာ fighter တွေဟာပွဲတစ်ပွဲကိုအနိုင်ရရှိပြီဆိုတာနဲ့လက်ရှိချန်ပီယံကိုဆင်ခေါ်တဲ့အကြောင်းကိုကျွန်တော်အနေနဲ့သုံးသပ်ပေးချင်တာပါပထမဆုံးအနေနဲ့တီမီယောက်ကဘလို့ဖိုက်တာမျိုးလဲတီမီယောက်ကမနစ်ကတားမြစ်စေသုံးသက်ခဲ့တာကြောင့် UFC ကပွဲပြန်ပစ်တန်းတနစ်တီချမှတ်ခံခဲ့ရတဲ့ဖိုက်တာဖြစ်ပါတယ်ပုံမှန်ဆိုရင် UFC ကဒီလိုတားမြစ်စေမျိုးတွေ့ရင်နှစ်နှစ်တီပွဲပြန်ခံရလိမ့်ရှိပေမဲ့တီမီယောရဲ့ပစ်တန်းကိုတနစ်တီ short ပေါ်ပေးခဲ့ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ချန်ပီယံလိကိုစိန်ခေါ်လာတဲ့တီမီယောဆိုတဲ့ဖိုက်တာကဘလို့ဖိုက်တာမျိုးလဲဆိုတာကိုရင်ဆုံးသိအောင်ပြောပြပေးတာပါတီမီရဲ့အတွက်ဒီနိုင်ပွဲကအကောင်းဆုံးပါဖော်မပြခဲ့တဲ့နိုင်ပွဲတစ်ပွဲဆိုပေမဲ့ကျွန်တော်ရဲ့ချန်ပီယံဂျော်ရှူဝါရဲ့အဆင့်နဲ့ရှင်လိုက်ရင်ဒီစင်ကုန်းမှုကနည်းနည်းတော့လိုအပ်ချက်တွေရှိနေပါသေးတယ်။ဘာလို့လဲဆိုတော့ကျွန်တော်ရဲ့ချန်ပီယံလေးဟာဒီကပတ်ကိုလွယ်လွယ်နဲ့ရလာတာမဟုတ်ပါဘူး။ Flowerden ရဲ့အသက်ကျဆုံးအကျန်းဆုံးဖိုက်တာတွေကိုရင်ဆိုင်ပြီးမှတက်တည်ပြခဲ့ရတာပါ။ဂျော်ရှူဝါပန်ရဲ့လက်တီထိုးချက်အကွက်ဆွေးမှု timing နဲ့ distance ကိုစီမံနိုင်မှုနဲ့ရန်ကျမ်းမာတယ်ဆိုတဲ့ fighter တွေကိုထိန်းချုပ်နိုင်တဲ့အတွေ့အကြုံဟာတီမီယောအခုမှထွတ်တက်မှုတဲ့အဆင့်နဲ့လုံးဝကွာခြားပါတယ်။တီမီယောအနေနဲ့ကျွန်တော်တို့ချန်ပီယံလေးရဲ့လက်ရည်အဆင့်ကိုပြီးဖို့ဆိုရင်အများကြီးစူးစမ်းရအောင်ပါပါ။လက်ရှိ Flowerden မှာကျွန်တော်ရဲ့ချန်ပီယံလေး Joshua Pan ကိုစိန်ခေါ်ဖို့စောင့်ဆိုင်နေတဲ့ထိပ်တန်း fighter တွေအများကြီးရှိနေပါသေးတယ်။တီမီယောအနေနဲ့နိုင်ပွဲတစ်ပွဲနှစ်ပွဲရလိုက်တာနဲ့တင်ကျွန်တော်ရဲ့ချန်ပီယံကိုတမ်းပြီးတော့စိန်ခေါ်တာအရန်ဆောင်းလို့နေပါတယ်။သူ့အနေနဲ့ ranking ဆင့်မြင့်တဲ့တခြားထိပ်တန်း fighter တွေကိုရင်ဆုံးတက်တည်ပြဖို့လိုအပ်ပါတယ်။ Joshua Pan ကလူနဲ့မဆိုထိုးတက်ဖို့အသင့်ရှိနေတဲ့ချန်ပီယံဖြစ်ပေမဲ့တီမီယောအနေနဲ့ကျွန်တော်ရဲ့ချန်ပီယံလေးနဲ့တခွင်းနဲ့မတက်ရက်ပြီးစိန်ခေါ်နိုင်မှုသူ့ရဲ့ရည်ချင်းကိုဒီထက်မှကအများကြီးတက်တည်ပြဖို့လိုပါသေးတယ်။ပရိသတ်တွေရောတီမီယောအနေနဲ့ကျွန်တော်ရဲ့ချန်ပီယံလေး Joshua Pan ကိုစိန်ခေါ်တာဆောင်းလို့နေတယ်လို့ထင်ပါလား။လက်ရှိအမြင်လေးနဲ့သဘောထားတွေကို comment မှာရေးသားခဲ့ကြပါအောင်။ UFC သတင်းဆောင်ကိုအစင်မပြတ်တင်ဆက်ပေးနေတဲ့ The Fight မြန်မာပဲဖြစ်ပါတယ်။အားလုံးပဲတာယာတဲ့နေ့လေးဖြစ်ပါစေ။ကျေးဇူးတင်ပါတယ်